န်းကိုလွန်ခဲ့တဲ့16နှစ်ကလူကြီးထရန်တိုက်ပွဲနဲ့စတင်ထားပါတယ်ဝေဝက်စင်ဟာဂိုင်းပေါင်းစုံရဲ့ဝိုင်းဝန်းတိုက်ခိုက်မှုကိုခံရပြီး6ထဲကိုခုံချကအဆုံးစီရင်ခဲ့ပါတယ်သူ့ရဲ့အရင်းနှီးဆုံးတငယ်ချင်းလန်ဝမ်ဂျာကသူ့လက်ကိုဆွဲထားပြီးကယ်ဖို့စူးစမ်းခဲ့ပေမဲ့ဝေဝက်စင်ကတော့လက်ကိုခါချပြီးတိတ်ဆုံးသွားခဲ့ပါတယ်ကျန်ရစ်သူတွေကတော့သူ့ရဲ့ဝိညာဉ်ကိုဖျက်ဆီးဖို့စူးစမ်းခဲ့ကြပါတယ်နောက်မိသားစုကစိတ်မနှံ့သူလို့အသက်ခံရတဲ့မုတ်ဆွနီဝါဆိုတဲ့လူငယ်လေးဟာသူ့ကိုနှိပ်စက်တဲ့သူတွေကိုကလေးစားချေဖို့အတွက်သူ့ရဲ့ခန္ဓာကိုယ်ကိုရစ်ပူစော်ပြီးဝေဝက်စင်ရဲ့ဝိညာဉ်ကိုဆင့်ခေါ်လိုက်ပါတယ်ဒီလိုနဲ့ဝေဝက်စင်ဟာမုတ်ဆွယူရဲ့ကိုယ်ထဲမှာပြန်လည်နိုးထလာပါတယ်သူ့လက်မောင်းမှာအမာရွတ်၄ခုရှိနေပြီးဒါကသူကလည်းစားချေပေးရမယ့်သူ၄ယောက်ကိုကိုစားပြုပါတယ်ကလေးစားချေပြီးမှအမာရွတ်ကပျောက်မှာပါအဲ့ဒီအချိန်မှာပဲကက်ဆူလန်ဂိုင်းကတပည့်လေးတွေလန်ဆက်ရှူနဲ့လန်ဂျင်နီယာတို့ဦးဆောင်တဲ့အဖွဲ့ဟာမအိမ်တော်မှာရှိနေတဲ့မကောင်းဆိုးဝါးဝိညာဉ်တွေကိုနှိမ်နင်းဖို့ရောက်လာပါတယ်ဝေဝက်စင်ကသူဘယ်သူလဲဆိုတာဖုံးကွယ်ဖို့အယူဟန်ဆောင်နေပေမဲ့တပည့်လေးတွေကိုတော့တိတ်တဆိတ်ကူညီပေးခဲ့ပါတယ်မအိမ်တော်ကလူတွေဟာကဆိုးတဲ့နဲ့လက်နက်တစ်ခုကြောင့်တယောက်ပြီးတယောက်တေဆုံးကုန်ပါတယ်အဲ့ဒီလက်နက်ကအလွန်ဆွမ်းအားကြီးပြီးလန်ဂိုင်းကကလေးတွေမထိန်ချုပ်နိုင်တော့တဲ့အချိန်မှာဝေဝက်စင်ကသူ့ရဲ့အစွမ်းကိုတုံးပြီးကူညီလိုက်ရပါတယ်အခြေအနေတွေအရန်ဆိုးလာတဲ့အချိန်မှာလန်ဝမ်ဂျာရောက်ရှိလာပြီးမကောင်းဆိုးဝါးလက်နက်ကိုထိန်ချုပ်လိုက်ပါတယ်ဝေဝက်စင်ကတော့လန်ဝမ်ဂျာသူ့ကိုမှတ်မိသွားမှစိုးရိမ်တာကြောင့်မျက်နှာချင်းမဆိုင်ပဲထွက်ပြေးခဲ့ပါတယ်အပိုင်းတစ်အဆုံးမှာတော့ဝေဝက်စင်ဟာမိတကောင်ကိုစီးပြီးခီးဆက်ခဲ့ပါတယ်魏婴，难道真的是你吗？